โลกะตองบาเวอเมสงผิดต่อพระญาณศีลกรณ์ญาติโลอิติละโกตมาติโกปัญญาโกวิมุตติโกวิมุตติญาณตัตตนะโกโทพระญาณศีลกรณ์ญาติโตหอบอญญ์ญะสุสงมาเกติเตยติตนะโรอาลุนโลอิอสาอิกองจินอเลอิกองจินอสงอิกองจินโก ဘုရားရှင်ကိုရောမြတ်သာသနာတော်ကိုပရိယပရိပတ်ကံထဒူရဝိပဿနာဒူရနှစ်ရပ်တို့ဖြင့်ကျင့်ကြံကြိုးစားအားထုတ်တဲ့ရင်သုံးလေးရရှိတော်မူကြသောသံဃာတော်ထေအရှင်မြတ်တို့ဤသီလကိုတမာတိကိုပညာကိုပရိယတိကိုပရိပတ်တိကိုဤကဲ့သို့ဘုရားတရားသံဃာ ယရနာသုံးပါးနှင့်မိဘဇေယသမားတို့၏ဂုံကျေးဇူးများကိုအာယုံပြု၍ရှ िख ောပူဇော်ပုံမြောင်းမှန်လျှော့ကတောကြရတဲ့ပူဇော်ဝန္တပနာမကောင်းမှုကုသိုလ်ကံစေရနာသောတိကျင်သုံးအပ်သည့်တရဏဂုံသုံးပါးနှင့်၅ပါးသီလကုသိုလ်ကံစေရနာနာယုမသာကြရမည်ဓမ္မတဝနကုသိုလ်ကံစေရနာ ဤကဲ့သို့ပေါင်းအမြတ်မြတ်သောကောင်းမှုကုသိုလ်ကံစေရနာပေါင်းလို့ကြောင့်ယနေ့တရားနာပရိသတ်ပေါင်းသင်္သရောကောင်းတို့သည်ဘိမတိယမကအေကြီးချမ်းမြကြကုန်လျက်တတ္ထာသီလဒုဒ္ဒဆာကပညာဟိရိဩဒ္ဓဗတိဟုသောသူတော်ကောင်းဥစ္စာခုနှစ်ပြားတို့အတိအတိလက်ဝဲပိုင်ဆိုင်ထားနိုင်ကြကုန်လျက် ဒုက္ခအလုံးတို့ယကင်းရကုန်ရချုပ်ရငြိမ်းရဖြစ်သောမဟာအသင်္ကတတ္တမမျက်နှိပ်ဘံကိုလင်းမြန်သောအတိလွယ်ကူသောအတိဉာဏ်ပฏิပန်တို့ဖြင့်ရရပါစေသမျက်မှောင်ပြုနိုင်ကြပါစေကုန်သာဟု၍ပတ္တနာအောင်စုအခါကံပြုလိုက်ကြကုန်ရတော့သည်။ ဖရာတရားတန်ခါလိုခေါ်တဲ့ကိုယ်ခွေရာဇုံသုံးပါးသောမြတ်တရဏဂုံနဲ့အင်္ဂါ၅ဓာန်ပြည့်စုံတဲ့သီလခံယူကြရအောင်အလုံးမဲလိုက်စုံလိုက်မယံဗန္တိသံသာရဝဒတုခတောမောဇနာထာယတိတရဏိနာတာပင်စသီလံ သမာတိယမအရှင်ဖရာတပိတော်များသည့်ဒုက္ခကတိချုပ်ငြိယမယနေ့ဘံကိုရှိတန်တောင့်တာအာယုံပြု၍ဖရာတရားသံဃာအချင်းသုံးပါးအစုံမြတ်တရဏဂုံနှင့်အတုတရဝ ပင်စသီလံသီလံအင်္ဂါ၅ဓာန်ပြည့်စုံသည်မှန်သောသီလတော်မြတ်ကိုသမာတိယာမကောင်းစွာစင်ခြင်းစောက်တိပါတိခံယူပါတိအရှင်ဖရာအနန္တကိုကျေးဇူးဆုံးမကုံမခံပါတကား အနန္တကိုကျေးဇူးဆုံးမကုံမခံပါတကားအနန္တငါဘုံတော်မြတ်ဝတ္တဝရှိဖို့ပါဤဖရာအနန္တငါဘုံတော်မြတ်ဝတ္တဝရှိဖို့ပါဤဖရာမင်္ဂလာစွာ ဣတိသံသံသာအလုံးရစေတာမင်္ဂလာစွာဣတိသံသံသာဣယံအလုံးကင်းစေတာဣဓမ္မေဘုံညံဘောဓိညာနတ္တဘောဓိညာနတ္တဝိဇယောဝိဇယောဟောတုဣဓမ္မဘုံညံ
Igamudi Bodhi Nyanada Bodhi Nyai Visayo Tiya Tiyao Nyiyam Nyinjau Atau Abang Gaudi Hodu Senzimadwi Shibazita Ashimpaya Titarani nata besenga garu dhamma nisa tila Dhamma taduga gadawa abama dina tamba dita Yanni tadana do ne natao ngaya Chause ne ligu ne Yamaru ya oha goza dagare datao dongya shise tongu niye เนสันณยะนิมิงลาบ้องเนี่ยปิสงเนี่ยญณีซีซาอฉิเลวุญญุเนไซดีกงจีหยอตัตตมะตุสัยดาจ้องไดอตวินซินเยเจ็บบะจุลุอะโตไซดีกงจีหยอลุสัยยาธรรมตะเวนอภเวซินเยเจ็บบะอติซีซาญณีเจ อธุธรรมตะเวนเวเตียโกฉิเกเตียโกญญะนุบวมมาเตียเนตาเปียวมวยเลยะสิติตะเนียเพียงโดมยายะบวมมาอกองซงอภอเนอกองซงไม่สวยโกชะไล่เยตะชาอะยาริมะตุ่ยเวเนพุทธะยะซงมาเตียเวสิเดลุ ဒီလိုလိုတော့ကောင်းလို့ရစိတ်တဲ့ရင်ဝင်မှာတွေ့ပိုက်လို့အခဲကဓမ္မယဉ်ကျေးမန္တအသီးသီးရောက်ရှိနေကြတဲ့ဆွေတော်မျိုးတော်များအတွက်ယနေ့ညဒီကိုယ်တော်တရားတော်ယူထုတ်ခဲ့ပါပြီအဲ့ဒီတရားကပရိသတ်ရဲ့ဓမ္မပဒထာဂရမလာရှိတဲ့တယောဇနဝုထုကိုအခြေခံကြိုးယူပြီးတော့ပေါက်ဆက်ကောင်းမြတ်အောင် ดาษาเซ่ฮ้อจักอตอญมามุปี้ถ่าเดเตยะเยนัมเมยกล้วยบาเดเตยะนัมเมยลีอาลุมมะไลมะลุ้จะบาเนเตยะรอบาเตยะมะลุ้จะบาเนเตยะเปียนเปียวบ่มะลุ้จะบาเนเตยะนัมเมยกะเลจောက်เสียยีเนาะบาเดมะลุ้จะบาเน ဘာတွေလုံနေလို့လဲတပည့်တော်တို့ကဟုတ်လားဆိုတော့ဘာတွေမလုံခိုင်းတာလဲဆိုတာဗုဒ္ဓရဲ့စကားကိုဦးဇင်းနေနဲ့ပြန်လဲဖောက်တယ်ပြုတ်မှဖြစ်တဲ့အတွက်ကြောင့်အော်တို့ရဲ့မြတ်စွာဘုရားကတို့ကိုဘာတွေမလုံခိုင်းတာလဲဆိုတာတရားနာပြီးရင်အလိုလိုဘာဖြစ်သွားမှာလဲသိသွားမှာပါဆိုတော့ဥပမာလေးတစ်ခုပေးမယ်ပရိသတ်ရေလူနှစ်ယောက်လမ်းလျှောက်လာတယ် ไอ้ไล่ชอกลาได้หลุนเนี่ยก็อวยก็หลุระซุก็นี่ลั่นไปแล้วจี้เลยเฮ้โหมาหลุนเนี่ยยောက်ลาได้ญาบักก็หลุก็กว่าอตาก็ไม่หนีดาเว้ลั่นจี้เลยหลุระซุก็ပြောတယ်ญาบักก็หลุระซุเอญาบักก็หลุตะยောက်ก็อตาก็บ่ဖြစ်နေดาไม่หนีดาเว้กว่าหลุပြောไล่เยเบบักก็หลุก็อโลโลบ่ဖြစ်ตัวไป อตาอยู่ทวบิอสุรเนี่ยตะชิ้นสุรเดเฮ้โหอเยชิชิเนี่ยอสุรก็อตันโกก้องกว้าပြောไล่ตาเนี่ยโหอเยลีเนเนปุณีเดอสุรก็บ่มาก้องมุเลยตั้วပြောเสียหลุเตยล่ะหลุเตยล่ะหลุเตยล่ะอตั่วอัจฉะเบรินนักขะจี้เสียหลุเตยล่ะหลุเตยล่ะได้จังโลเอ้าโหสัมมาปริตัยอ อาวุธวาสนานี้ไม่ပြောเว้นเนี่ยติได้นี้อะกูแล้วเว้ยพระเดชเนี่ยมาลุกจ้าบาเนี่ยบาเดพระยาပြောတာဘယ်သူပြောတာพระยาပြောတယ်အဲ့ဒီမလုံးကြပါနဲ့လို့ဘုရားပြောတာဟေးဘာမလုံးခိုင်းတာလဲဆိုတာတရားနာပြီးရင်သိသွားတာနဲ့ဘာကိုလုံးရမယ်ဆိုတာအလိုလိုသိလားမသိလား เอราโกปัญญาศีเสร็จแล้วอ๋อโบวยาโบไม่รู้หรอกบ่
Bago malau ne suya bago lau sura go tibo yeji. Pue riro ya baye. Ada riro jini baye nyami nyaga tiro me sura hama jamia. No, raja malau. Jika ni dia nama ni biam joji. Malau jawane biam jawau. Malau jawane lo ami bire ide yamia di dana. Yaninya ni si za che hona jinyo jaya ma jale dojao. Tiamo ja dewi ma loka doma we amonya so jende. Adamya so jende yarana doma go. Shiko guzo garo jaya au. Alo go dia namre da pangdoro gongro ga lo galiru kudi chi. Buddha ye go, Dhamma ye go, Dhanga ye go, Ayo biu lo yo yo di di ne, Li li za za ne, Apa deya nai so ya zamba, Buddha, Buddha, Nya Buddha, Karuna shim ya Buddha, Nya swa Buddha so di ma, Tadawamya jodwada Sevya parami jesibu Langgau nyone bogotu Bogotu mo unyonga Hayagau mya jizuga Limya lazwa shiho i Bodhyam taranam gisami Kaya go ayo biu apadaya shikho lai ja Saso lai bao dhamma dhamma mya dhamma Bodhya hobya mya dhamma Dhamma daya sodhima Dukha bile jirema Ninyo nyo sya tadawa amya Ketin dalo miyadaya Miyadaya mo unyonga Daya go miya yizuga Limya lanswa shiho yi Jaman taranam gisami Dayako ayum yuk shikulaja Saso lai bao tangga tangga miya tangga Bouda tawaga miya tangga Tangga yahan sodima Bouda dhamma abhya abhya Tiyu jinga dauntan Tadana piu lo miyayaha Miyayaha mo unyonga Tangga go miyayizuga Linya la zwa shiho yi Tanggam taranam gisami Tanggam ko ayum yuk shakulai ja Payadiyya tangga yarana thoma shiho bozo bidi nao Ananda sajya wala ma shijare ananda tatawari Ne haungo yau ne diyao ne chenja ma jazibo Chanda jazibo medabo sabai diri yuso yue Mitta de bolo jaya au Alume lai so lai Ne haung gom yau Ne di yau Tondau mingala shivazi Ne di mingala Di chenka Seima nyeme gimazi Ne di mingala Miyadada
chanda ko sai nye ba si dane balo sai chu pho swin byong ji da si ba si kuto jamma ausa si bwa diye la do bwa ja ba si tadana adda yasasa titan khaimye shi ba si ouchou ja tu dain bi tu dwe yu tadana pyu ba si daya na yu mya bo lu ji byu saye shi ba si ตยาโหจะตังกามะตยาโหจะตัยยาจ่อไดชิบาสิเมตตานิทังกะโรโลกิตัมมะปาทุกขังกะโรเมตตาติระนะรันติหิทุกขังโตโพธิดาปะสังโลกิตัตวะลีลิงโกมีปอละโลกะตะกะบาด้วยมา เมตตานิทังกะโรเมตตาเอโลเวอยู่ปะเวเวลามิญญิติตัมมาตัตตวะตะรวยอิญญะสีโพอะเลยชวนกะกอมมอนสวาทุกขังกะโรตุเลวันทังกะเลยชวนยกนะโลไสวันฉันตายะกุลังจาโกปุเลยะบาตุยะเลกินเวเวเลมะกะอะอิยะโพชวนญะอะตะยิงท้องบะปาสีตะติ เมตตาติระละรันติหิเมตตาภเวละอิฏฐะสังติยังวาโตติเมตตาติระละรันติหิเมตตาภเวละอิฏฐะสังติยังวาโตภิญโพธิฏฐานโทอรหันต์อธิเรอกงโตปัสสังกะวะเกภเวยังจิณีณายตินิญญาสวาตัตตวะอนันตโตติทุกขายันตุโกสัยอิสวาปิยังกวาย วันตาตะกวะฉันตาโดมุจปาสิกงตะดีมิมิโรโลลามะตะโดยีชีไทยแลแม่อิริยาบุเปลี่ยนเปลี่ยนไทยพี่โดลุลุละละไทยพี่โดนายอยู่นายมาพี่ အချင်းအချင်းငါးနာရီ၄၀၄မိနစ်၆နာရီမှတ်တင်ညနေကျန်စီစာအချိန်တဏ္ဍာရီဝန်းကျင်မြတရားကိုနာယူပြီးတော့ယနေ့ညစီစာနှစ်သိအကျိုးနှစ်ဦးအကျိုးဓမ္မတော်ဘယ်ကိုဒီကုန်းချုပ်မှာဖြစ်ပါတယ်ဘာတရားလဲမလုံးကြပါနဲ့ တရားဆိုတာအေးတယ်တရားဆိုတာငြိမ့်တယ်တရားဆိုတာချမ်းသာကိုပြီးတယ်တရားဆိုတာအေးတယ်ဘာကိုအေးစေတာလဲဘဝင်နှလုံးကိုအေးစေတာတဲ့တရားကလေလောကကြီးပြိတ္တရေဒီကနေ့ပူလောင်နေရတယ်မဟုတ်လားစာဝနေရေစီဝါရေကြောင့်လည်းပဲပူလောင်လို့နေတယ် တိုင်းရင်းကြီးရောက်လဲပဲပြိတ္တရေတယောက်နဲ့တယောက်ပူဆွေးလို့နေနေကြတယ်စီဝါရေကြက်တဲ့လာလို့လည်းပဲပူလောင်လို့နေကြတယ်တာယေသမီးမိသားစုကိစ္စကြောင့်လည်းပဲပူလောင်လို့နေကြတယ်ဟိုးစာဝနေကြီးကကြက်တဲပါတယ်ဆိုမှတခါပြိတ္တရေကိုဗစ် 19 လို့ခေါ်တယ် ကျမကြီးတွေစိုးရိမ်နေရတဲ့အထဲတဲ့တိုင်ရင်ပြည်ရေးကလည်းပဲပြိတ္တရေထပ်ပြီးတော့ရှုပ်ထွေးလို့လာပြန်နေဘာပဲပြောပြောပြိတ္တရေလောကကြီးတလောကလုံးဘာဖြစ်နေလဲပူလောင်နေတယ်ရှုပ်ထွေးနေတယ်ဒီလိုမဟုတ်လား ဘလောင်ပဲလောကကြီးကိုလောင်လို့နေပါစေဘလောင်ပဲလောကကြီးရှုပ်ထွေးလို့နေပါစေတဲ့ဗုဒ္ဓဟောကြားမြတ်တရားသာရှိမယ်ဆိုရင်
eri daya shire do ijane, daya shire do nyijane, daya shire ijane, daya shire nyijane. Pemanya jana le soye izadiga, atuin sina long dalira babje nira, ijane nire pasiye. Suro di gani daya shivo atua. เตยันเนี่ยနေနိုင်ဖို့အရေးတရားနှလုံးသွင်းနိုင်ဖို့စိတ်ကလေးခိတ္တကနာအေးချမ်းဒီဖြစ်စေအကြာကြီးအေးချမ်းဒီဖြစ်စေအိုးအေးချမ်းမှုရရင်တော်ပြီဆိုတဲ့အနေအထားနဲ့ဒီကနေ့တရားနာဖို့ရောက်ရှိလာကြတယ်မဟုတ်လားအဲ့ဒါကိုပြည့်တဲ့ဥပတ္တကဥပတိကပြောဥပတ္တကဥပတိကဥပတ္တကဆိုရင်အမျိုးသားတွေကိုညှောနေ อุบัติกาဆိုရင်အမျိုးသမီးတွေကိုညှောနေပြောဥပဒကာဆိုရင်ဥပဒိကာဆိုရင်ပြည်သူရေဘုံဘုံရဲ့တရားကိုနားတယ်ဆိုရင်လေအမြဲတမ်းမဲ့မျက်လုံးရောနားရောလက်ဟန်ရှည်ရောရေဒီဖြစ်နေမှာနော်တို့ကတရားစကားမှတရားထိုင်ဖို့လားတရားနာဖို့လားအဲ့ဒါပုံပြပြပြတိ เตียสกามาเตียถ่ายมาสักกุนตรีชาพี่รออายุธวะเสมตวะเวเนตมาริเตียงဝင်သက်ตรัสชุอานาปานาชุဖြစ်ပြည့်ชุဒီလိုမဟုတ်လားเตียနာဖို့ကြတော့ပြိသေးရလုံးကြီးမေးဆိုတော့ဇက်ကနံဖြစ်သွားဇက်ကနံဖြစ်သွားဘာဖြစ်သွားအမေအိတ်ငိုက်သွားတာဘေးကတို့တယ်ဟဲ့ကောင်မကြီးအိတ်မငိုက်နဲ့ဟုတ်ပါဘူးတော့တဲ့ငါကတရားသဘောကျလို့ခေါင်းညိတ်တာတဲ့မလျှော့ဘူးသူက ဒါကြောင့်လို့ညာဘက်လို့ရင်ပြိသေးအိမ်ကမှာကြောက်လို့ညနေစည်းစာလုပ်တယ်ပို့ဆိုးတယ်ကဲပြန်ပြောပါတရားဥပတ္တကဆိုရင်ဘုစုတွေကိုညွှန်းတယ်ဥပတိကဆိုရင်ဒါဆိုရင်ဥပတ္တကဆိုတာဘယ်လိုအမျိုးသားတွေကိုပြောတာလဲဥပတိကဆိုရင်ဘယ်လိုအမျိုးသမီးတွေကိုပြောတာလဲသိဖို့လို့မလို့ တရားကနာကတရားနာညံကခန္ဓာစိုက်ဘုဇုခန္ဓာစိုက်ခန္ဓာဆိုတာဘဝပဲဟုတ်လားဒီခန္ဓာမပြတ်မချင်းကိုယ်ဘဝရှိနေတယ်ဒီခန္ဓာပြတ်တဲ့တနေ့ဘဝပျောက်တဲ့နေ့ပဲဒီလိုမဟုတ်လားဆိုတော့ဒီကနေ့လူခန္ဓာရတာတော့ဘာဘဝလူဘဝပဲလေအမလီကိုယ်ကိုဘာဘဝမှမသိကြဘူးကိုလူခန္ဓာရတာတော့ဘာဘဝဘဝအမလီလူဘဝကြည့်ကြည့်ပြောဘာဘဝ ဘဝမလေးနောက်ကတော့မိုက်ကြီးကသူတို့ကိုသူတို့နတ်သမီးချင်းနေတာဘာဘဝဘဝရှိရခန္ဓာရှိလို့ခန္ဓာမရှိတဲ့တဏီဘာလဲမရှိတော့ဘူးအဲ့ဒါကိုရက်သေးရွာလဲခေါ်တယ်သေးတာပြောဘလို့ခေါ်လဲသေးတာလက်မြန်သွားတာရှင်ဘုရားရဲ့ဖွက်လွဲပါစေဖဲပါစေနှစ်သက်မှာစောစောစီစီဘယ်နဲ့ညနေဆောင်ကြီးအပုတ်ချင်းကြီးတေးရောက်လာပြောစိတ်ဆိုးလားဆိုးလဲသေးမှာပဲ ใจล่ะไม่ใจเลยอารมณ์บาเพ็ดมาโอ้ရှင်เมยกาตะบี้ดอรู้ก็เว้ยเปล่าနေတာตะบี้ดอรู้ดกามาจีတွေเว้ยเตมาล่ะตะบี้ดอรู้ดกามาจีတွေเว้ยเตมาล่ะမဟုတ်ပါဘူးဒီပလင်ဘောကဒီကိုတော်လဲဘယ်သူများကြတော့ပြောတာเตมาပါဘုရားတဲ့အာမနာတိုင်းမျိုးချုံမင်းလုံးနေတယ်ဒီကနေ့ရှင်ဘရင်တွေလဲ ညိုနယ်မှာအုတ်ချုပ်နေတယ်ညိုနယ်ရေးမှုတွေလေဘုရားဘုရားဘုရားမပြောဘူးနော်အလံတဘုံမှာအုတ်ချုပ်နေတယ်အုတ်ချုပ်ရေးမှုစံဒီဘုံမှာအုတ်ချုပ်နေတယ်အုတ်ချုပ်ရေးမှုလေဘုရားဘုရားကာအစင်းနဲ့လောက်တာပြန်ရအောင်တရမသူစိန်ကကြောင်းတိုင်းမှာသရင်သုံးနေတယ်ဖုံဖုံများလေ အပြင်းလုံးမှုမှာပဲလုပ်ပါရဲ့တိမ်မှာပဲမလုပ်ပါနဲ့အဲဒုက္ခပဲပြဿနာတော့တက်ပြီနဲ့သူတွေတခါကြီးဥစိမောင်ကြီးဆိုတော့အားလုံးဟာဘာမျိုးကြီးပဲသေသူကမွေးသေသူကမွေးဘုစုကမွေးလားသေသူကမွေးဆိုလိုက်သေသူကမွေးသေသူကမွေးဘုစုကမွေးလားသေသူကမွေးဆိုတော့
Sulai tidugamwe Tidui pala Tukhanare mabadui di pala He miyong dui surale di me dui bawe Dilomola Belowe namiri kemoni tete alokana gure masisin lepe nira badui di Tidugamwe Sulai sama tidui pala Ti mamalwe ti nye damada Aloha damada teya atay tabawa niyama ti lang tua jama mola Daya malu ti jaya me lumiore jibe ti ma shaulo me yahu dodo alono chau jare mola Dawe me belawe chau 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 yame e yahu ma chau lugu me yara chau go Dayam lo solai mati gima teya sya Tiga chan dame Dudawi alung di me emyo dwi jive sura ro mamare Dawi me di mingo yin say nai mo di mine yin say ne agama Chan chan ta ta piyong piyong li ne sene lo i jen zwa Bawa tandara kai go shaulan nai mo mati gima ba sya ta bo lure Tachaga miyoge rala, bhayaga hoge rala Malai dhabya, no? Daya malo, ubataka sura malo yichin rinne bhezo na Ubatika ma daya ka sura malo amyotami rego biora le sura tibo lula malo gula Era go udenga achin chong li bhya Nyale mocho maga chau dira sura dira sura li Sura achin chong li ubataka ye yichin Ubatika ma amyotami rego yichin Pyo me ti lo shi Pyo ji Tiyo zaga lulu kwa lulu nana Tiyo lulu rong kong ti Ti lo shi Nyam nyam hi tiyo ji Tiyo zaga lulu kwa lulu nana Tiyo sa yong shi tuwa bida ti lo shi Ti lo shi tiyo ji ba la Lo dong tan khao Wa inda biu me lehe ni sa chow ta la ti lo shi Peng nya ta la ti lo shi Pa biyo ra le ma ti bu Ti Number 10 Taranagong Tungma Diya Mede Yohi Bhattungma Taranagong Tungma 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 Go Amye Mabye Taranagong Tungma Ti Number 10 Ti Bibi No? Dalao Be Biyo Me Che Biyo Gai Uze Mao Nau Tung Nya Lo O Hong La Che Biyo Amo La Do Yao Shinpiyaa ga ma bian le jiao ma ai lu ya de tapi do ma do ga bian go bian ya me ma na le na yi tamin tha che ya me a lou twa de tu de tamin jai thau wi ya au me tan yo sin li mya la ma mya la a ri tan yo sin a naw kwe swe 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 tha ta mya paridai lut ma la ma lut ma la ma lut go ba swe tha lu tan yo sin chauk sia kaun ne no kae tha ba bia Di de nama de batung ma di Di biro lo Di biro bare le Ngawa di la long yang me de Yo he ba nga ba di la Di doa bi lumai ngawa di la go kawo baso ke do Kama wot hare baso cuma jau ma jau Pelau te na biya biya kebong zaro Ba biya lo Le chu ma chau lu ro hote le ba phit lu le Hiri Uttapa loka bala tiya na ba Shet chen le chau chen shet le mo la E ma mien te na le mien go me ba lau pe ta ye bi ye bi ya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  lwa ya re Kha wo ba so li go ro tu ga a ta swe tha de ma swe tha bu la Edalu ere chena chena miro ye meno daru ye kama wo dare kawo bazo go majo o magwa o amye tadi ge swe ta dalu miro ye bawa malewe pana di pada sare pana ba di lago ngawa di lago amye mabye tinta jaza ma tinta jaza ma swe ta jaza ma Pea ga biyo ma biyo Pea biyo ma biyo ro ma diyo di guru aro a dingi biyo ni ro ra Yong nam yong mula bre dai,
ดีกว่าดีไปเลยหมดตะปี้တော့พะยามะเปาะเรสกะเบรอมมาไม่เปาะบ่สอราปริตัยยงละไม่ยงมุล่ะยงเห็นสัตว์โหมเมไม่ยงเลยโหมาว่าเวฮล่ะเกบริตัยดีเลยปี้ตัวบาบีลงเลยปี้ตัวบาบีนอกตะกะนามะต้องน่ะบาเดสิยะกอกยะกอกหาโทลงจีติสิเปาะ ตัฏฐาสิภาษิตัฏฐาโซราบาเปอราเลกังกันอิอโจเตยังโกยงยิยะเมยะระนาตมะบอมาอจุ่เมยงยิยะเมก้าวนาโลก้าวโยยะเมโซราโลโซโจยะเมบะตุมะปิโกเพียงเอราตะบอบาตะบอเตยาตะบอปริตัยเปอเอราบาตะบอบาชิยะเมตัฏฐาเตยะสิยะเมเปลี่ยนเปอบาเฮบาชิยะเม ดังนั้นอุปตกะเนี่ยบะสุก็ญ่ออุปติกะเนี่ยบะสุก็ญ่อดังนั้นงาโดหาอุปตกะฤลาမျိုးသားတွေစဉ်းစားသူများကြီးอ่ะမာလာကိုယ်ကိုကြီးอ่ะမာလာငါတို့ဟာဥပติกามတွေလားလို့တက္ကမကြီးတွေတက္ကမလေးတွေတက္ကမလက်တွေတက္ကမသေကံလေးတွေမသေကံလေးတွေအကုန်စဉ်းစား ရှင်ဘုရားရေတရားလေးလာလာပါတယ်လာလဲအားပေးရသေးတယ်ဓမ္မယုံမပြည့်မှာကြောက်လို့မလာခြင်းလာခြင်းနဲ့တို့မြန်သေးကန်ဤတဲ့စိတ်ဆိုးလားဆိုးလဲဘုရားတော့လာနေပြီဘုရားတော့လာနေပြီဒီကကြီးဥစေမောင်ရဲ့ဒါဆိုရင်ပရိသတ်ကြီးဘဏ္ဍပါသုံးပါတိလုံးရှိပြန်ပြောတိလုံးရှိအေးအဲ့ဒါက လက်ဆောင်တိတ်အပေါ်ပေးတာဟောမယ်တရားတစ်လုံးမှမပါသေးဘူးဟောမယ်တရားကအခုမှတစ်လုံးမှမစသေးဘူး9:58 9:10မိနစ်ရှိသွားပြီနော်ကဲတရားနာမည်ပြန်ပြောဗာတရားဟောကိုရောရဲ့ဟောမတာဟောစမ်းမှာခဏခဏလာလာမေးနေဟုတ်တယ်ဘာဖြစ်လို့တက်ခါတက်ကမေးနေတာလဲမသိ ဟုတ်တယ်တရားကြီးတွေတို့မကြီးတွေမိလို့မဟုတ်ဘုန်းကြီးကိုယ်တိုင်ကိုမိနေတာကိုကြောင်းပေါ်ဆင်းလာလမ်းလျှောက်နေပြင်တော့မေးတဲ့ငါတရားကောင်းစင်ဘာပေးရမလဲဘာပေးရမလဲစဉ်းစားတီဗီကြီးနဲ့လိုက်လာစဉ်းစားဟိုအပေါက်ရောက်မှတတိယရတယ်ဩမလုံးကြပါနဲ့ပေးလိုက်မယ်ကွယ်တရားနာမယ်ရှာရခက်လာမခက်ဘူးလားအေကံတမယံဘဂဝါသာဝတိယံဝိဟာရတောတေယောဇနေအာရဘဂတိတိ อิมันธรรมเดตนะมะลุจาวะเนอมีเมเรอมีเตยามเยเดตนาโดโกตัตตะนะลุโรเสยันโดเบยาศีโกโรเมญจีติตาวุฒิยันตาวุฒิมีมาศีเรอานันตะเปนิกะตาระเมยานะตะเปนตะเตจองตะกาญีสร้างโลลุรันยุทธันโตสีตะวะนีสีโดยองบ้องตะเตจองมาวิหารติ ยาปัฏฐาลีวิญญาณจิชวนเปาะตะเถนตองโนมุเกปาเปตะติสาธุสาธุสาธุเปรตยิญญะสวามิยาอิริยะญะเดตนาโหสินตองกะบัมมาตะเถนตองนิเกดาเลโซยิมะละตาวะทิญุกะสีตะวงจ้องมาเปาะเปญุกะบาจ้อง เอริลาวริยุกาสีตวงชวยจ้องโกปะสุลุเกดาเลโซยิอนาตะเปนตะทิจ้องตะกาปะสุลุเกดาเลดีกะนีสันนิกงจีหยวามมูไลมูลาจ้องไดเจดอมูเรตัตตะมาตุสัยนาจ้องไดมาศีเรตาตะนิกะอะสาวอะอุเรสีรีปะโทเรโกปะสุลุเกดาเล ตะบี้จอดุหลุเกดาบาพะยาปะสุหลุเกดาแลไล่ทำไมโดไม่หลุเกบูล่ะอีระเมบ่งญะนวกัมมะตะอีระนวกัมมะวุฑุงเวอีนวกัมมะวุฑุงเวติอะศีเมยะอะหลุรันมายีโซรปริตัยนวกัมมะอะศีเมยะดีจ้องไดเดมาผิดบ่อลาตะเมยะตออะมุกฤษะอะติมันตะเมยะ
นะลัมเมซ้องๆลัมเมคิงคิงยีกันเมลุลุกุฏิเวเปลี่ยนๆมีซันเมเวเวมีจองเมทนทนปังกาเวเวเวติเปนเมไซไซใจเดอลุบพอมาอีนวะกัมมาลีอะต้องอยู่บาพะยาสุรติเจ้าเนกะสวนเต็งกันจองสิโดลุเกราห่มหุบมะฮู้ล่ะปะริเตย กะยีจีตะบี้တော့มาตะไซจีตะบี้တော့มาหลู่มาอลุตะกะบ่ฮู้ปริตัยเฮ็ดได้เนาะดาอย่างบ่รู้ปริตัยเปลี่ยนมีบ่แม่ผีเด้อะคาจายิงงาโดตะเวลูเกดาบาสู่ราโหตาวไรงตามาชื่อเด้ตะจาเมญีจาอ๋องยะมาเมญีจาอ๋องโกซ้องนัดจีจาอ๋อง เอ็งก็เอ็งซ้องนัดด้วยจาอ๋องยัวก็ยัวซ้องนัดเลยจาอ๋องเจเจลีผีไหลซ้ํามาอีจองได้มาชื่อเด้ตาตะนี่ก็อสาวอู้ฤบดุลูเกดาเลยสิตะเมงาโดบวะมากองมูชีโลออมีบวะมากองมูชื่อเอ้ยบวะบ่ผิดตาอ๋องน่ะเว้ย เอ้อล่ะปริตัยอมัตตยะตะไม้หลุขอเลยเนาะตาวรีญูก็ซีดงจองนี่อะคู่ไม่ရှိတော့ซีดงจองมาตะเลนต้องแล้วเนี่ยพระยาเลยไม่ရှိတော့ซีดงจองหลุเกะเดอนาตะวินตะเทจีเลยไม่ရှိတော့ตาวรีญูจีเลยเวอย่าอ้าลงหะเมยดาล่ะไม่เมยดาล่ะเมยดาครับถ้าส่วนตัวอ้าลงเลยไม่เมยได้ซีนเนี่ยปามาปา ဒီနေရာကိုပြောဆိုတော့အကြောင်းမျိုးဟောခဲ့တာလဲဆိုတော့တယောဇနေအာရဘဂတိတိလူ၃မျိုးကိုအကြောင်းပြုဟောခဲ့တာဘုစုအကအကြောင်းမျိုးလူ၃မျိုးတဲ့အဲ့ဒီလူ၃မျိုးကပြည့်စုံဇလန်လေးကိုမြန်မြန်သွားမယ်အဓိကပြောချင်တဲ့ဂါထာလေးကိုသေချာပြောမှဖြစ်တဲ့အတွက်ကြောင့်ဇလန်ကတော့နည်းနည်းတော့သိရင်ရလားမရဘူးလားလုံးဝမသိရင်လည်းမကောင်းဘူး เนเน่တော့ตีถาโบโลล้าไม่หลุล่ะเอ้อล่ะปริตัยตะนี่တော့ยันတော်ดีหาตะเถวาละจั่วတော့เมษวาพะยาสีตะวันจ้องตั้วผู้ยะอ๋อဆိုပြီးတော့เยลันคีกงลันคีจั่วล่ะจั่วล่ะจั่วล่ะยินเนี่ยปริตัยตะเนียยောက်တော့ยัวตะยัวตุ้ยสั่นนี่กงยัวไอ้นี่ยัวก็ยันตระเตียงก้าวน่ะยันตะโบก้าวเนี่ยยันมโนก้าวเนี่ย တရားပွဲဆိုရင်နေရာတော့မကြံဘူးပေးရွာနော်ဆရာပရိသတ်ရဲ့အလူဟိအတန်းဟိဆိုရင်ဝေယဝိဇ္ဇဘွဲတရားလဲပေါ်ပေါ်တည်တည်နဲ့ညံ့ညံ့ဆိုင်ဆိုင်လူကြတဲ့ရွာတန်ခါဟိလို့မြင်လိုက်တာနဲ့ကျင်ညိုလို့မစုံကိုကိုွယ်တဲ့ဘုန်းကြီးရဲ့ဂုံပုတ်တွေကိုအမြဲတမ်းသိတယ်အဲ့ဒီရွာကအဲ့ဒါနဲ့ပရိသတ်ရဲ့အဲ့ဒီတန်ခါတွေကစွမ်းသာခြင်းရောက်တော့ဒကာတော်မတွေကို ยัวก็ยัมมี่ยับบาริโกပြောတယ်ဖုံဖုံတို့ွယ်ဖရာဘုသာဝတိညို့ကြွတာပြန်လာတာအဲ့ဒါစွန်းစားခြင်းရောက်လို့စွန်းကိစ္စလေးမြန်အစဉ်ပြေမလားအာရှင်ဖရာတို့ရပါတယ်ဗျာတပည့်တော်တို့ရွာမှာခਿੱတ္တသတင်းတော့နားခိုပါဗျာတပည့်တော်တို့စွမ်းကပ်ပါမယ်ဗျာအာယုံစွမ်းရာဟုနှိမ့်စွမ်းစွမ်းခဲွယ် ဒဂါရီကစုံမပြင်းတယ်ဒဂမရီကစီမံပေးတယ်ဒဂါရီကကတ်တယ်ဒဂမရီကချက်ပြုံဆောင်ရွက်စီမံပေးတယ်အဲ့ဒီကဏ္ဍမရောက်ခင်ပရိသတ်ရေရာဟုကျိုးနေတဲ့ဒဂမကြီးတယောက်သူ့ရဲ့မိဘကိုရာဟုပို့အောင်ဆိုပြီးတော့တခါတည်းဘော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 နဲ့ပွတ်သွားတဲ့အထိသူကမိတွေနင်းကန်ထိုးတာထိုးတော့ပရိသတ်ရေတခါတည်းရာဟုဆောင်ဝီကြီးလည်းပွတ်ပြီလဲဆိုလဲဆိုတော့ခွင်ပေါ်ကချပြီးတော့ဒီဘက်မှာ โอ้ตินเนี่ยอขุยลีตะคาเรไอ้อขุยโกบาเนี่ยหลุดท่าล่ะเลยสรอกกอกยูดิเนี่ยตะคาเรเลยท่าเลยเล่งท่าเลยอขุยอวานยีไอ้ห่าโกบาขุยลุขอเลยกยุขุยเปาะบาขุยโอ้ตินเนี่ยหมดล่ะไอ้อขุยยีบ่มาอตาลีตินไล่ดอกยาอู้เยโอ้กะอปูฉิ่งเนี่ยไอ้กยุขุยโกตั้วฉะไล่ดอกกยุขุยกะบาเนี่ยหลุดท่า ကောင်းရုံးနဲ့လောက်တာတော့အပူရှိန်ကြောင့်ပဲအဲ့ဒီကောင်းရုံးမီးလောင်မီးလောင်ရုံနဲ့မကပဲနဲ့ဖောင်းနာတဲ့အိုးကအပူရှိန်နဲ့ထပွန်လိုက်တာအဲ့ဒီကယုတ်ခွေကြီးဘဲပေါ်ပြန်တက်သွားကောင်းကင်မိုးဘော်ကို
ပြန်တက်သွားတယ်ကန်ဆိုးတယ်ជីကောင်းជីကန်းတကောင်းအလုံးကြားမှုတယ်ဒီဇလန်ပြန်လာတယ်လေဘင်းကိုဘာဖြစ်လဲဆွတ်မိတယ်ကယုခွေမှာလောင်နဲ့မိခွင်းဆွတ်မိပြီးတော့တည်သွားတယ်ဘာကောင်းတကောင်းជីကန်းတကောင်းဟာအတန်လေးကြားရောတကားတဲ့ဘုဆူရွာလေးကောင်ပြုတ်ကြတယ်တွဲနေသူပြန်နေတာနော်ជីကန်းဘယ်လောက်တောင်ကန်ဆိုးခြင်းလဲဆိုတော့ဆိုင်ငယ်မောင်းနေတဲ့ကောင်အပေါ်လေရင်တိုက်တယ်တိုက်တယ်လို့ပဲ
ตะเกียบก็บาไตดาอีลีเย็นไตดาปะสินน้องเงินร้องอ่ะจ้าไล่บาได้ไอ้เนี้ยมาสั่นปยานี่ได้ธรรมมาจีก้าไตลุตีเร่สั่นปยานี่ดาสะบะลุก็ตูก้าวนี่ดาไอ้เนี้ยมาฉันซิโยช้าเร่ไอ้ชื่อมากุบิจีช้าเร่ไอ้เนี้ยมาก้าวนี่ดาสะบะลุนี่บาไตลุตีดาไม่อยู่ไม่ရှိเนาะอะกูก้าวเนี่ยมาปยานี่ได้จีกัน ကယုတ်ခွေမှာဆွဲနေတဲ့မိခွင့်ရည်တူလည်းပဲဆုတ်ပြီးတော့ဗာပြရတာတည်တာဘုခဏံရွာလေကောင်ပြုတ်ကြတယ်အဲ့ဒါတန်ဃာတွေကလည်းအော်လို့ဘုဒ္ဓဆင်ယဟန်နေတခါတော့မှရွာသူရွာသားတွေကလေးသူငယ်ကစားဟာဘယ်ကောင်လေးကောင်နဲ့ပြစ်ချတာလဲမဟုတ်ဘူးဘယ်ကောင်မှလေးကောင်နဲ့ပြစ်မချဘူးဒီကကယုတ်ခွေမီးလောင်ပြီးတော့အပူချိန်ရောက်တခါတဲ့အိုးရဲ့ပောက်ထွက်မှုနဲ့တုံးကံမှုနဲ့ကောင်းငယ်ပြန်တ
ဖြစ်နေအကြောင်းတော့ရှိရမယ်ပရိသေဘျောဘာလို့ရှိရမလဲလောကကြီးမှာဒကာရမများတို့မိသားစုများမှတ်တာဘာဖြစ်ဖြစ်အကြောင်းရှိလို့ဖြစ်တာပြောဘာဖြစ်ဖြစ်အကြောင်းမရှိရင်ဘာမှဟေတုပတိစ္စသံဗုဒ္ဓဟေတုဘင်္ဂာနိရောဇတိ เหตุว่าเจ้าก็สวดมีแล้วตําบลเจ้าก็อาจารย์เตียนี่ก็สวดพี่รออโจเตียนဖြစ်တယ်เหตุบิงกานิโรธสติอาจารย์ชุบเองอโจเลยชุบတယ်ชุบတယ်ဆိုတာမဖြစ်တော့တာကိုပြောတာဒါကြောင့်လို့ဘာဖြစ်ဖြစ်ဘာရှိလို့အကြောင်းရှိဒီကနေ့တရားဝဲဖြစ်တာတရားဝဲဖြစ်ဖို့အကြောင်းနေရှိခဲ့လို့လားမရှိခဲ့လို့လားရှိခဲ့ပါဘုရားအဲ့ဒီအကြောင်းမှာပေါ်မလာရင်ဒီကနေ့တရားဝဲဖြစ်ခြင်းအโจเตียนလည်းပေါ်ပါမလား ပေါ်ဘုရားပြည့်တယ်ဒီကနေ့ဦးဇင်းတို့ဒကာကြီးတို့မကြီးတို့တရားဒီထီအောင်လာနာနေနိုင်တာဟာနော်လာနာဖြစ်တာဟာတရားနာဖြစ်ဖို့အကြောင်းရှိလို့လားမရှိလို့လားအကြောင်းမရှိတဲ့သူတွေလာနာပြက်လားနာမယ်လို့စိတ်ကူးတာပဲအဲ့ဒီအကြောင်းကဖြတ်ချလာရင်အကျိုးကတရားမနာပြစ်တော့တဲ့ပုံကိုယ်တွေများစွာရှိလားမရှိဘူးလားမရှိပါဘူးမယုံမရှိနဲ့မနှက်ပြန်တရင်ကြလိုက်မယ်ဒါမှမဟုတ်ညကြရင်ပြောလိုက်မယ် อีเหกองมาเยยี้ตวาดาลีงาตวานามะโลงาตวานากันนี่มาอังเหกองบ่ชี้ปั้นลูกอจี้กองบ่งูบียิ่นนี่ลูกอีเอ้อน่ะงามาตวาดาอะละกองบ่งาติ้งเนี่ยต้อกูตุช้องนี่เด้เอ้อน่ะงามาตวาเยกูกองมาเยเปียวเลยมั้ยไดยูเซมองโลแล้วเปียวเลยมั้ยอีวาเมมณีอ่ะงาเตียวบ่ลามะโลเฮ่หยอกอีโหมานวานากองคุยดาเนี่ยงามาลาผิดดอดา ဟုတ်လားပြည့်စုံရဲ့အကြောင်းနေအကြောင်းနေရှိလားမရှိလားရှိပါတယ်အကြောင်းကောင်းရင်အကြောင်းဆိုရင်ဘယ်သူမပြုတ်ဘယ်သူဖြစ်ရင်ဘယ်သူဝဲခံတကယ်အရေးတကယ်ဘေးသွေးဘေးသားကဲနိုင်ရဲ့လားကဲနိုင်ပါဘူးဘယ်သွေးလည်းမကဲနိုင်ဘူးဘေးသားလည်းမကဲနိုင်ဘူးကိုဘဝအကြောင်းနဲ့ကိုဘဝအကျိုးပဲသဘောပေါက်တယ်နော်အဲ့ဒါတိအချက်အလုံးသိရင်လည်း ဘာသိရင်လည်းအကြောင်းတော့ရှိရမယ်ဒီအကြောင်းဘုရုသွားမင်းမလားအိုးဘုရားထံရောက်ဘုရားသိလိုက်မယ်ဘုရားမေးမယ်တန်ဃာတွေအဲ့ဒီယောဂနဲ့ဆုံးဖုံးပြီးဆက်ကြွအဲ့ဒါကအကြောင်းတစ်ခုနောက်တဲ့အကြောင်းတစ်ခုကပြည့်စုံရေနောက်တဲ့အကြောင်းတစ်ခုကဘာလဲဆိုတော့ယောဒယောမှာအမျိုးသမီးတယောက်ရှိတယ်ခတ်တော့ပြောမယ်သူ့ယောက်ျားကလယ်သမား လေသမားဆိုတော့လေသမားမရဆိုတော့လေတဲကိုဘာပို့ရထမင်းတုတ်တွေဘာတွေပို့ရလိုတဲ့ပြည်စီအိမ်ကနေပို့ပေးရအဲ့ဒါအိမ်ကနေမနက်ပိုင်းထမင်းတုတ်တွေဘာတွေပြင်ဆင်ပြီးတော့တခါတည်းတောင်းတဲ့ထက်ခေါင်းပေါ်ရွက်ရင်ရွက်မရွက်ရင်ဘာလဲခေါင်းမှာတင့်ပြီးတော့မှသူအိမ်ကထွက်တယ်အခုလိုရွာထိပ်မှာလမ်းဆောင်လမ်းကွာမှာကန်လာသားတွေအများကြီးထိုင်နေတယ်ပဇူတွေထိုင်နေတာအတော်ဆိုးတဲ့ကောင်းနေနော် အဲ့ဒါတိုင်းလေတော့အဲ့ဒီအမျိုးသမီးဖြစ်လျှောက်တယ်ဒါပေမဲ့သူကတယောက်တည်းသွားတာမဟုတ်ဘူးသူ့နောက်မှာကပ်ပြီးတော့ပါတယ်အကောင်တကောင်
Eri akang ba le so khoi pyo ba su le. Eri khoi ga eri anyo tami na o ta che ma ma khwa u. Anyo tami ain da tet yin ain da shi ngo lo thai sao. Thame o che ne yin mi wo jang paw ma tu ngo lo thai sao. Ait de so le bi na ma tu ngo lo thai. Be twa twa anaw ga da gao gao ba ra khoi da gao. Eda daywa lo ga kala ba de tu wan yo de he. Bo ma khoi le me ya thwa la bi. Wai sa. Palimaya, elo kalatari ka waisa le kalamanai no, kuro yakai me to ma mene no, kalabe me, no, ela kalatari saro du sei sore bazu go do da to le, kwe go do da to le, yuare maro bama mula bu lere ya on doare lere ni di kwe ga like le. Era uze na sozo ga sali tai fe ni de eri khoi ga tadi ya bwa ma lin to ge to pogo de chao sia kaung lai da da ga ji mya yi eri khoi ye sa chao go uze lai sha de a chao me tu ma lai go a chao shi lo a chu phit da yo ge de no ba phit phit ba shi lo eri khoi ga pre de ye tadi ya bwa ma eri a myo tami ye bwa tantara tadi ya bwa dong ga tu ye a myo da de Nau nafa tu nabiya awaha wiwaha laukere tu. Era tiro tu maima soe biro babiye nira. Paya paya maima mashire kuri miyan toti. Lada kai usai ma. Pa soe lo koi biye nira. Chau siya ino. Dajam lo maswe bane. Yo bama biye bane. Oh, dajam labi no. Uze nga o te yan na me da kwe lai da ma lau jia wane be kwa na go ba su da sen na lai do ma swe jia wane swe da re du ne lu pi lai de du ga ba su ga ta ta le swe da re du ga sen ye re lu cha pi lai ya re du ga ta ta le da be me da ga go ro ma byo da lo ga a byo ga ro sou tha swe tha le the ma pai na re du ga chan na re thin na a nai ya re thin na pi lai ya re Luga show ne lu tena, tawa bawla, te yara wone jime yala idaga show na pila yara ga mieda, loga tawa garo yala ye mieda, pila ye show na, tara iru ma iru loga tawa ga amma mshemala, koro ma tawa ga amma mshemala, tawa bawde no, tara yau lu uzeno tara iru ma imiya. Abba madina tamadita loga ma phin ni de phit sin pyet sin ni a mya ji pe lai ya de pogo ri yo yu twa de pogo ri yo ha that yu lo that pe lai ya byan bi that lu lo pa twa byan bi a pe lai ya byan bi pe lai ya lo ngo ni byan bi khle ne yak byo ba de khle ne yak ho ma bo long so ni da a nge ma ga no eh a ji ma shi ga a nge kaung ga bo long lu twa da ho la Era huwa pina yaro ngore ame go dane ame go dane huwa ga uliri lage wa o tiba ga dori lage wa o tima bolong lu wa bi bane yau jata nama shane no bane yau kali ni ya bolong so ni lu wa re da yau mulu pyo yin na ga ro ame ame ne pila yare lu ga bajet da shou na ya wa re kong ga nyet da ame ame na da ke ro goro ma da bo da ya da bo ga Lo chala yara chamba sota yara pemane wobo de no rede nya de wobo la sora uze ubo ma pe ure chigan de kao o soso ga mi kwen solo te doare a kao mo do no tuara te doari te da ma me tu na be chigan ma so me ma bo chigan de kao a ta dong de dong chi doare rede ye Eri adaro yare achinga salo tuno ma chigan oji lai lare wan tuure wan seide e yelonga tere ka wu mene ro e yelonga aduru e yasai tuare ka wu yan lon nibi ume chigan e yasai ma shiba kwa na go lo biore e yelonga kwa so ma zi aduru weni le tune go ne tenge shini ya aku yan lo labi adaro yare liga salo chigan yi sai sin yen yare no eda ne sin yen biro sin yen lon lo so biro eri chigan ga adaro go balo blai Lo cha blai de tu na wo lai de la ka yu wo ma sai do la no na upa ma ta khu thap pe me upa ma le mya le bi no u ka yin le yi upa ma le mya le ba bi do ka yin lo yi yasa bia la de dong ga
เมนาตะบาตอกะซาဝင်တယ်ဥယျာဉ်ကြီးတယ်ဥယျာဉ်အပေါက်မှာတရက်ပဲနှစ်ပဲဘာနှစ်ပဲလဲညာဘက်ကတစ်ပဲဘယ်ဘက်ကတစ်ပဲကြည့်လိုက်တယ်ညာဘက်ကအပင်ကအတီးတွေကိုပြုတ်ခဲ့မဲ့ရွေးနေတာပဲဘယ်ဘက်ကအပင်ကအရွက်ပဲရှိတယ်ဘာတီးမှမရှိအဲ့ဒါနဲ့မင်းသားကဟေ့မုမတ်တို့ရဲ့အိုးဒီအတီးငါစားကြည့်မယ်ငါတလုံးခုပေးဆိုတော့မဲ့ရွေးနေတယ်အတီးလေးတလုံးခုလိုက်တယ်ဟာချိုလိုက်
ตัวเนี่ยเปลี่ยนด้วยงาตะเป็นลงคู่มั้ยชื่อเสร็จตัวญาติเมียนๆเปียวญาติดีโลเฉิงดอกกะซาเปลี่ยนเนาะอุ้ยเนี่ยก็เปลี่ยนถั่วเดตึกเป็นจี้ไล่เดยาเสียไม่ရှိတော့ไก่นี่แหละจุไอ้ยวดนี่แหละจุอดิตะลงมาไม่ရှိတော့เป็ดท่าเดโดดิตันละคู่ท่าเดดะจูดิตันละฮะเกลงนี่ก็แหละเอามาเกยจูนี่ก็แหละปะลงซี้โลบาผิดตาแหละเมนตามนักก็ပြောตัวเดอย่าตาชื่อ เด ยาดายังกองเนี่ยดาโกต้ายจิต้ายนาบีดูฤดูฤจ้าเดอกุณาคู่ตัวเดดิบักอเปนโหเล่จิไล่เดตุ๊กๆมาไม่หลบกูเอ้อเมนนาก็ปริตัยตันเวกยะตัวเดจีซันยาดูสีเซ็งปาวาอานาชวยงวยกัมมะกุงนี่โซรากะอติชีดาเนตูเด ยาดูสีใสปาวาอานากัมมะกุงชวยงวยองค์สาปิสีฤเนตูเรอติไม่ရှိเดอเปญจารอฉันตาไล่ตากะยูรองไส้เมตุไม่ရှိกูปิเมตุแลไม่ရှိกูโชเมตุแลไม่ရှိกูอติฤญาลุไม่ยวยตื่นเตเรโลทินยะเดอเปญจารอเตยะอดอต้วมมาเวปริตัยปิสีสงชงชายะเร อ๋องายาถ่าเดยาดูงายาถ่าเดซีเซ็งงาขันซานี่เดกามกุงฤโซราเลฮอรีอเปงงาอตีเนตูเดตบอบอกบีล่ะだจังมุโลชื่อเห็นซินเยเดไม่ရှိดากะชันตาเดโตดอเปียงเปลี่ยนด้วยเมตะยาจะรอชื่อมาชันตาดาไม่ရှိเห็นซินเยเดกามกุงจะรอชื่อเห็นซินเยเดไม่ရှိมาชันตาดาตะยาจะรอชื่อมา ไม่ใช่เห็นตบบอกได้เนาะเลมาตัวนี้เนาะกันเนี่ยเตยาก็ไปยกตัวไปเลยโอ้ရှင်พระเยเปล่าจินน่ะดิชอบเปล่าไปแล้วอู้มาลาไปแล้วทีนี้เราเลยอกกูที่มางုတ်ไปแล้วโหกอซ้อยฉิ่นนี่ล่ะเว้ยงုတ်ไปแล้วฉะนี่ล่ะกอซ้อยนี่แหละเปี้ยไปอุกุตละอีตัวอกกูฉิ่นนี่ล่ะเดี๋ยวตรงมาอยู่อ่ะตันยานายละกะอัญญ์มะเลวตะกะมะนี่อ่ะอัญญ์แทนปะโค้งมาบ้าๆเลย ตบะบาเลชื่ออ่ะหลูเยอนอกก็อสะถั่วเนี่ยตะเบิกโหเลตะบะอสะโหเล้งนี่ล่ะเตียนไหนเนี่ยเลยหุล่ะอะกูเตียก็ไปยกตัวไปเลยอุปมาฤญาณนี้อุกยินุดอกยินุเยหุล่ะกามะโรสีเสยเลยสรปริตัยชีเลสินเยเลเตียจารอชีเล ฉันตาลีตบบอกเลยเนาะเอ้อหูอมโยทมิหูอมโยทมิคุยคุยคุยเปล่าบาเลตริยาบ่บีล่ะเอ้ตูนอกคุยได้กอกๆไล่เดเลเด้มาเลเด้ยောက်เดเลนลุเดปกโกลาตอยกะซินโยเลมาทะเมนซาจายอคุยกะเบิกงอดุถ่ายเนี่ยอสาจุเลไม่ซาโลตูไม่มาไส้จี้ดิเดโหก็ไม่เจนน่ะโหฮัลล่ะดะกายีเมียโกอมโยทมิเมียเดซงตะยอกก็ไส้จี้เนี่ยหลูไม่เปล่าน่ะคุยเราไม่ใจอูหมอล่ะ มาเตมาเลยตะไกยอุเสยมาเตมาเลยไม่จีบเอาพะเฮ้ยคุยบ่หลุดตาเลยไม่คุยตัวพี่แล้วบ่หลุดตาเลยคุยก็ตกๆๆไม่หลุดกูเอ้อเนี่ยประเดี๋ยเนียนๆเปียวพะရှင်พะเฮ้ยเนียนๆเปียวเนียนๆเปียวเนี่ยโมเลชุบดอกมาอ้งหน่าตัดไล่บ่าတော့เอ้อเนียนๆเปียวประเดี๋ยดีคุยจ่องงาตะโลกะลงงางาก็แก่เยณีจะพี่คุยเนี่ยอดุไอ้เดก้าวมาคุยเนี่ย คุยไม่ยาคุยไม่ยาเนี่ยวาระกะกาลาตะอดอซูเรกองนี่ก็แลไว้หล่องจะดิคุยกูงาดีนี่อสงตะเมคุยกูบ่ลงเลยเอ้อล่ะเปียเยเยเสร็จๆคุยกูบ่ลงได้มัดเลยปาลาได้โอเรโหเต้ดิแท้อภงกูเตชาเป้เบดอมมามะป่วยอ๋อบะลุนนี้เนี่ยมามะป่วยอ๋อภงกูเตชาเป้ปี้เองไอ้ดิเต้โอยี้คุยคุยเยเลเบ้งกูซ้วยตะคาได้ช้องได้กูเกชะไปไล่ ฮัลโหลไปไล่ตาตับไปไล่ตาคุยบาเป็ดตัวไปเนียนๆเต็มมาเตียก็ไปมาคุยบาเป็ดตัวไปคุยตีล่ะใจล่ะไม่ใจล่ะ
ခွေဒီမှာပဲတရားကဘာဖြစ်မှာဝုတ်ပြီးမှာဝုတ်ဒါဆိုရင်အကြောင်းတရားဘယ်နှစ်ချက်ကြီးကန်တယ်ခွေပြောကြီးကန်တယ်ခွေပြန်ပြောကြီးကန်တယ်ခွေသုံးချက်ဘယ်နှစ်ချက်ပဲကျန်တော့လဲအဲ့ဒီတစ်ချက်ကိုမြန်မြန်ပြောရင်ကောင်းမလားပပြီးတော့နားလေအောင်အေးအေးဆေးဆေးပြောရင်ကောင်းမလားလောက်ပြန်ပြီးကိုရောရေပြောစရာရှိပြောတာမဟုတ်အတော်ရှိတယ်ဟုတ်လားနော် နောက်တစ်ချက်ကပြည့်တဲ့ရဟန်းတော်ခုနှစ်ပါးယောအဲ့ဒါလိုပဲပြည့်တဲ့ဘုရားဘုရားရဟန်းဝါလာကာလကျွတ်တော်တာဝတိမျိုးဇေတဝန်ကြောင့်လာတခုသောယွာမှာလှိုင်ကိုကြီးရှိတယ်ညမိုးချုပ်ပြီးဒုမနဲ့ကြောင့်မှခီးဆက်ရအောင်ဘုရားလက်တော်ကကားတွေဆိုင်ကလေးမရှိဘူးခြေကျင်ကုန်းကြောင့်ဇံရတဲ့ရဟန်းလာကဇံနဲ့ကြွဇံမရတဲ့တာမန်ဘုရားရှင်ယန်တွေကဘုရားကူးချင်ရင်ပတ်အသွားခြေကျင်အပြန်ကြတော့ကုန်း
ตั้งอาคนบ้านไล่กูได้วนตะเด็นตรงน่ะญาติจารอเลมูดิไต่ลงบ่เอริจောက်ญาติก็ปริตัยไล่กูปอกออโต้ตะไปตัวตั้งอาคนบ้านไล่กูได้วนตะเด็นตรงน่ะญาติจารอเลมูดิไต่ลงบ่เอริจောက်ญาติก็ปริตัยไล่กูปอกออโต้ตะไปตัวตั้งอาคนบ้านเบเรมาไปมีนี่พี่อ้าอยู่อาการดิอ่อนใจจ้าดิไล่กูนี่ได้ไปตัวพี่ญาติก็เลมูจ่าได้กว่าทีเด้ จีไล่တော့တင်ငန်းစာလေးတွေတွေ့တယ်ဖဏတ်တွေလည်းတွေ့တယ်တန်ဃာတွေကြည့်ရမယ်ဝိုင်းတွန်းညာဝါတွန်းညာဝါဖေကြပါကရိမရှိဘာမရှိဘဘုံမရှိခေါ်မရှိဆိုတော့လူအင်အားနဲ့ဝိုင်းတွန်းတာပြည်သက်ရေခုနှစ်ရက်ကြာတယ်မရွေ့ဘူးတဲ့ခုနှစ်ရက်ကြာတယ်ရွေ့ရလားအဲ့ဒါခုနှစ်ရက်မြောက်ခုနှစ်ရက်ပြည့်တဲ့အချိန်ရှစ်ရက်ကိုမကူးခင်အချိန်လေးမှာအဲ့ဒီကြောက်ဖြာကြီးကအလိုလိုသူ့အလိုလိုပြ
ရှိတဲ့ငါတို့အဲ့ဒီအကြောင်းဘယ်နှချက်အဲ့ဒီအကြောင်း၃ချက်ကိုပြိသတ်ရေအကုန်လုံးကဘာလို့လဲဆိုတော့ဘုရားဓမ္မလာလျှောက်တယ်မြတ်စွာဘုရားဒီအကြောင်းတွေဟာဒီဖြစ်တဲ့ဖြစ်ရဲ့ဖြစ်စဉ်တွေဟာဘာအကြောင်းကြောင့်ဖြစ်ပေါ်လာရတာလဲဘုရားတပည့်တော်တို့ဟောပြပါဆိုတော့ဘုရားကအဲ့ဒီမှာတရားဟောပါတယ်ဗျာပြိသတ်ရေအခုမှတရားဟောရမှာ เตียนนำเอราบาเดเนมะลุจาบาเนเตเตยากะกูมาสะฮอยะมาปะเรตะเยพะยากะแลกูมาเตยะสะฮอมาดีกอรอแลกูมาเตยะสะฮอมาตีโลโหชิซะมาตัวเวเนนอกจองเปลี่ยนกောက်ลาบาวอละရှင်พะยาเยบิดูจีเปียวตะโลอัญชันพะยาเยอัญชันพะยาเยเมียนๆลุบ เนาะสรุปตีโลชิตะเกเรတော့เตียนสิ้นซาနေတာဗျာရှိဘယ်လိုစိတ်ရင်ကောင်းမလဲဆိုတာကိုနောက်ကြောင်းပြန်ကောက်ရင်းနဲ့เตียนစิ้นซาနေတာပြိသိဟုတ်လားစောစောကဦးစင်ပိစုတ်ပံဝုထုနဲ့အတိတ်ဝုထုနည်းနည်းလေးလွဲပြီးတော့ဦးစင်ပြောခဲ့တာအဲ့ဒါဘာလဲဆိုတော့ခွေးဇလန်းကအတိတ်ဝုထုစောစောကခွေးအသက်ခံရတာအတိတ်ဝုထုတကယ်တော့ပိစုတ်ပံဇလန်းကိုအရင်ပြောမှာအဲ့ဒါကိုသူကအမှတ်ရလို့တီလုံးရှိပြန်ကောက်တ
Uzin mabiyo yang tiba malah. Tadi jahin bago me. Tadi jahin bago me. Amya win le. Taru go me. Poin jenjwa yang dule biya me. Era dia we bida. Eyao yin mele me. Badiya ho le madibu kwe. Tau lah. Dia we biya ra. Ya ga mishibu. Oh, di di aga belu doare, koin di nama nenek ro loa doare, siapa di lo liru si dia dia so, ya tak si mesi. Orang mereka ya dari caya yang bahagia bosan dia, tak tahu kau bosan dia, oke no? So orang mereka ya besok bangun dulu lepas ini biar dia omeh. Jauh dari nama si dia lu dah so, lihat ini doare, lihat malu nasi wajan lupa. Eta gama gama jama la gan soje no di pele jire ma liga selen lolo mi aro. Pema mata ima sao ma yui bene elega ma yendi de. Ha belo bia dale lele mata ima ule ma shi, plaine ma shi, pama ma shi bene di le ba bia dale di jale di boma. Gan soje do di yau do pama be keza gane biome, gan zame naide, a ju a gau a do shi naide bo bia.
ตองเจิงตองงาลงไล่เดตะจี้เยกระโดชวยเตเลงวยด้วยเลเนี่ยบ่าวๆไผ่ๆอีโกลงโกบ่าวๆละจี้เยซาเด้นบ่าวกวนน่ะโกลุกแจ่นเปียวจีดาตะจี้กระโดสรแล้วมาบ่ซอยู่อีอะไรอีแล้วก็จี้ก็เลยตะชวนๆเนี่ยตะรองรอบกวยทาฮ่าตะจี้ใส่เยนี่ดาตูเว้ซาเด้ซาเด้ตูไม่มาตั้วจา เจเรดูเลยกันเจอเลยเฮ้ตะจี้อะเมียนๆน่ะจี้ไม่ยาๆน่ะไม่จี้เนี่ยเมอะเมียนๆน่ะจี้ไม่ยาๆน่ะไม่จี้เนี่ยตะจี้ก็เปลี่ยนเยอะเลยไม่จี้รู้อย่ามาหรอกกว่าเดี๋ยวเราละไปบาลุอย่ามาเลยไอ้กันซูเรตูเมียแท้เป็ดชายามาดามะดีเลก็เสร็จพี่รอตั้วมามะลุบาเนี่ยกว่างะด่าเลยสิดาไม่อยากรู้เลเจียนหยอกแท้ไหนเนี่ยตูเว้จ่ะงาเจตูเว้จ่ะเลยเออตะจี้ไม่ผิดฉิบ ခမမြင်မြင်လို့မိုးချုပ်တော့မှာအခုလဲကိုတော့မြင်မြင်ဟောမိုးချုပ်တော့မှာအဲ့ကောင်မှမြင်မြင်တာကန်ချလိုက်တော့ဟုတ်လားအဲ့ဒါပြိတ္တိတကြီးကခဲကွာဒါဆိုရင်ငါမျက်နာလွှဲနေမယ်ငါမိမမင်းတို့စောစောကကတိကဝတ်ရှိတဲ့အတိုင်းမြင်သေးကိုဘာလို့ရှားလိုက်ကန်ချလိုက်တိနဲ့တုံးလို့ကန်ချမယ်လို့တော့တကြီးကလှမ်းတာတယ်ဟေ့နေပါဦးကွာတဲ့ကြီးဆုံးတန်ရုံးစင်ဟာတန်ရုံးစင်ဟာဟဲ့နေကြပါဦးကွာတဲ့
Tu
ตุกันเนี่ยตุဖြစ်လာတာတချိန်လုံးကအဲ့ဒီကြီးကန်ွားတဲ့လူဘဝရောက်တော့ငါလေထွန်တမတရောက်တဲ့လာပြန်ပြီဗျလေတွေကကိုမထွက်ဘူးဘာထွန်တမတရောက်အဲ့ဒီလေထွန်တမတရောက်သူနွားတကောင်မွေးတယ်ရှိတယ်တဲ့လေထွန်ရင်းနဲ့နွားတကောင်နဲ့လေထွန်ရင်းနဲ့ပြိတ္တိနွားပြင်းနဲ့တွားတွေ့တာကျိလုံးနဲ့ရိုက်တယ်ရှိနည်းနည်းပဲတွားတယ်ပြီးရင်ရက်နေတယ် ချောင်းနဲ့ထိုးတယ်တလန်းလန်းနဲ့ပြီးရင်ရက်နေတယ်အတကုံရိုက်တယ်ကြာပုတ်နဲ့တလန်းလန်းလိုက်ရက်လိုက်နောက်ဆုံးကျတော့အိတ်ကိုအိတ်နေတာလေအဲ့ဒီနွားကအတော်ဆိုးတဲ့နွားအဲ့ဒါနဲ့နွားပိုင်ရှင်လေသမားကတခါမဟုတ်နှခါမဟုတ်တနည်းပတ်လေလို့ငါဒုက္ခပေးနေမိုးတာပုံတော့မယ်ငါလဲထုံပြီးမှာမဟုတ်ဘူးဆိုပြီးတော့နွားစိတ်တို့တော့ဒီလောက်တောင်အိတ်ချင်းနဲ့နွား အမြဲတမ်းအိတ်ရမယ်မလို့တော့အိတ်ချင်းနဲ့အိတ်ရမလိုက်မယ်ဆိုပြီးတော့စိတ်တူတူနဲ့ပြောပါတူတူနဲ့စိတ်တူတယ်ဆိုတာဘာထွက်တာဒေါ်တော်အထံနာဇာနာတိဒေါ်တော်ဒေါသထွက်နေတဲ့စိတ်တူနေတဲ့ပုဂ္ဂိုလ်ဟာအထံအကြောင်းအယုအကောင်းအဆိုးအမအမှန်ကိုနာဇာနာတိမသိတော်ဘူးတဲ့ ဖုန်ကြီးကိုလည်းပြန်ပြောမယ်အမေကိုလည်းပြန်ဆဲမယ်အဖေကိုလည်းပြန်အော်မယ်ဦးကြီးတော်ကြီးကိုလည်းပဲပြန်ပြောမယ်ညီကောင်မောင်နှမချင်းလည်းရန်ဖြစ်မယ်တခြားရဲ့အစွမ်းလာဒေါသရဲ့အစွမ်းလာကြောက်စရာမကောင်းဘူးလားအဲ့ဒါဒေါသထွက်ထွက်နဲ့ပြင်းနေလေးပေါ်မှာပါလာတဲ့ကောက်ရိုးကိုစောစောကကယုတ်ခွေလိုခွေပါလာတဲ့ခါမှာပါတဲ့မိကြီးကိုအသာထုတ် မင်းနွားပွေခြင်းတရားပါတယ်သူအကျိုးသူပြန်ခံရတာနောက်ဆုံးပြိတ္တိအဲ့ဒီအာဟုတ္တဝငရဲမှာဘဝပေါင်းမြောက်များစွာဖြစ်ပြီးတော့ခုနှစ်ဘဝကြီးကံဘဝနဲ့အဲ့ဒါလိုပဲတရားပါတယ်ကိုတက်ခဲတာကတခါလေးဒေါသကအဲ့ဒီတခါလေးကိုမိတူပွားပြလိုက်တာတန်တရာတလျှောက်လုံး ငရဲမှာလဲခံရသေးတယ်ကြီးကန်းအဖြစ်နဲ့လဲပဲဘယ်နှကြိမ်ခုနှစ်ကြိမ်တောင်သေးတယ်အကြောက်စရာမကောင်းဘူးလားတရားနာမယ်လေးပြောပြန်ပြောပြန်ပြောပါဦးဒါဆိုရင်ဘာမလုပ်ရမှာလဲသိပြီလားဒါပဲလုံးစုံလုံးတော့ဘာမကောင်းမှုတွေကိုအကရဏံဘာအကြောင်းလဲမှမလုပ်နဲ့နိုင်ငံရေးကြောင့်နဲ့လဲစီးပွားရေးကြောင့်နဲ့လဲလူမှုရေးကြောင့်နဲ့လဲ ဒီသားစုအရေးကြောင့်လဲအာဟုတ္တမယံဘာအကြောင်းနဲ့မှတရားနာမယ်လေးပြန်ပြောပေါ်ပါဘူးပေါ်ရင်သိမ့်လို့ရပေမဲ့အကြောင်းသုံးချက်ပြောတာဒါနှစ်ချက်ပြန်ပြောအောင်မယ်တစ်ချက်ကတော့ဘောပိတာဟုတ်လားတခါတည်းနဲ့ပြစ္ဆုတ်ပံဝုဒုနဲ့အတေဝုဒုမှပြောတော့တခါတည်းအဖြေထွက်သွားတယ်မဟုတ်လားဘလောက်ညံ့လိုက်တဲ့ဒီကိုယ်တော်လဲဆိုတာပြိတ္တကိုမဆွဲဆောင်နိုင်တာပြောပါလေဟုတ်လား အဲ့ဒါပြိတ္တေကြီးကံဘဝကိစ္စကတော့ပိစုံပံအကြောင်းအတိတ်အကြောင်းပိစုံပံအကျိုးတော့အကုန်သိခဲ့ပြီနောက်တခါပါလဲလေတကြီးရဲ့ကတော်ကိစ္စလည်းပဲစောစောကခွေးဇက်လန်းနဲ့တွဲပြီးတော့သိလိုက်တော့ရဲလိုက်ပါပြီဗျာရမုနဲ့ဒီကတော်ကြီးမြင်မြန်သေးပြုတ်ကြဖို့ဟာလားကိုယ်လည်းဟိုကောင်မလားမြင်မြန်လိုက်ဟိုကောင်မလည်းခွေးကိုမြင်မြန်တတ်သေး မဲသူများသေးတာတို့တော့ကြကိုသေးကြမှာကိုသေးတာကြမှာဟုတ်လားကဲနောက်ဆုံးအကြောင်းတရားပြည့်တဲ့ရင်တန်ခါခုနှစ်ပါးပေတယ်မှာပြိမိလို့နေတာအေးရှင်ဖရာရဲ့ဒီတန်ခါတွေဆိုတာဘာအပြစ်မှရှိတာမဟုတ်ပါဘူးတည်င်းဝါလာကင်းလို့ကျလို့မဟုတ်ဘုရားကိုခုရန်တာဝတိမျိုးလာတာပါဗျာညာမို့ချုံလို့အဲ့ဒီလိုင်ကိုယ်ထဲမှာဝင်ပြီးတော့ခဏချင်းရတာပါဗျာ အဲ့ဒါကိုဘယ်လိုတုံးတယောက်ကမှသွားလောက်တာမဟုတ်ပဲနဲ့တဘာဝဥဒုဘီရင်ကြောင့်ကြောက်ရကြီးကလုံးလုံးပိတ်သွားပြီးတော့ခုနှစ်ရက်မြောက်တဲ့နေ့ခုနှစ်ရက်တိုင်းတိုင်းဘီရွာကလိုတဲ့ဝိုင်းပြီးတော့ဖယ်ကြတာဖယ်အဲ့ဒီကြောက်ရကြီးတုံတုံးမှမလုံတလမမမရွေ့ပါဘူးဖယ်ခုနှစ်ရက်ပြင်းလဲပြင်းတော့အဲ့ဒီကြောက်ရကြီးဘယ်သူမှကိုင်းစရာမလိုပဲနဲ့သူ့အလိုလိုရွေ့လို့ပွင့်သွားပါတယ်
ဒီကြရင်ပါကုန်မယ်တတိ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 ကြရင်ပါကုန်မယ
Eri yang kena waga daku do bawa manwa jauh da kone yap yap. Leri lagu macam mana? No, no. Uzen senarai noyo, kuyo, leyo, takhare. Dalam lo berdaya itu do bawa, do ye. Ayada aku mampu bukian lete kerega. Ayada ni potong ella, ma potong ella. Lire new masih lah. Chow ni new masih lah. Nampak kan noare, lere, tonare new masih lah. Aku lekai berdaya noare jauh na kone yawa. Tapi noare jauh ni nizam biangare noare daya ni berdaya yawa endosa kelima. Poji dekau duit de, biar baji dekau. Poji solo kucing ngah belu biar yang kau melihat solo. Kau ini poyo belu korah. Kau kau. Hah? Kucing nara dekara dekau. Poji poji ja. Kucing ngengeru malih di mana dia li? Dekau mai dia ubul asam deh. Poji poji solo. Bale. Aja dia ini ngah poji biar ngah ni ngah biar ni ada jam lah. Dajau biar mira. Poyo kau ini belu korah. Lawaung dia. Hah? Pengiu bulu bulu kole, lawang dia. Kita baru pengiu magalu, kuingi biar baze. Nuajau na kuni ya nuatai biro, yuago biar yuaza. Toto lima berdaya, baji lawang duita. Eh, adi puji gua kuni yuaga berdaya, lojena lojena, panjena panjena, wine light do. Adi puga jajau lawan nabi light do. Tamu ni debu, tamu ni debu, apa debu si dia? Biu yang doa liyo, po beri yang doa. Eri gasa de potoma, potoma. Tapi kalau kau kata ada wanita lu wanamu, kau tu dah wakon aku lagi lu wanita. Tuan itu tuan ni dah. Kau tu jenis aku nak lagi dah. Kau tu jenis ule, mesti u. No? Eh dah lagi apa ni? Nian ni jangan wahai ni muka aku lupa culu bili. Ini yang memola. Eh dah apa ni? Tamu aku pergi lo, tamu mah apa kau nak bau de? Yo, apa benda apa? Eh, ada yang ada aji deh, heka. Tuh, bocah tuh mana? Nau jaya, memfahdau, ngafahdau, temali me. Saran bau, tu ke sekarang biola, apa ibu barai? Fahdare, no? Ami jaro ngafahbo. Hala, thara. Eh, lo, di buka le, tuh me biola, ngalu le lujen deh. Suro, tiu di tuaku, niaya yu aku mabo, tengah, yu di aku mabo, yu di aku ku biola beri. Si dah niya, apa, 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 benda apa? Kena bawa, kena yau, tayau dapat, pegang aje. Mana jaya, do najang biar tu aje ni, pahamai eripok. Di lomba lah. Eram yang yang biar, nama mana, cara berdaya. Di mana kena bawa, turu pegang aje. Tamo kena bawa, kaji dia biro pegang aja. Turu mili dia biar. Tengen suri ka. No, eram berdaya najang biar tu, ni ni bela diri ni aku. Mana ye jalan zara, kena ye. Yo, mana ye? Eh, mana ye? Yang dek ni jama. Eri tamu na biar tama. Hei, tahu ni minu hobi ke dek mana gua? Minu gua di mana? Apa jadi? Aduh, pergi je. La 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 la. Adem aku jadi yang sihir la sebila berada ini. Turu pergi ada. Oh, tiba dia pergi lagi dah. Fuji low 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 ne. Pengling biru. Tak kahre ni nama iman dah. Malam malam ne. Ame poh bazun. Lau malalu ke? Poh dega la la. Zaman biar na. Sebab, poh bahasa lama lah berdaya, no? Eh, dah tua lah lagi dah. Turun lah, eh, kau jigo mienbiro, mata ye doh, masa ye doh, mayasa ye doh, tanah tuan eh. Iqwa, kau jigo ngaruh mawar eh, iqwa ngaruh abi orang, mi tuan lah, sihir doh, ma bawau. Dah mi me, cewong ni dah lo, pogo, me pogo beda lo. Jangan lihat lo, ke ke ke. Aduh, kalau bawa memang luar biasa. Tua lo, sebido dorai balo lagi. Lo beli lagi. Mata deh, ajudia jauh ngaji maro makan ya bule. Mata lagi deh, adua jauh be maro makan ya bule. Ngaji maro makan ya bule. Dami mekone ye kone li turawa ye adago. Tamu re ma payjarre adua jauh. Eri noa jauh na kone ya wa ye ku yehan kone bab sebare. Redai bazum abu, mimi mure rajam lobiya gamyo bare. Na anda lagi na tamu dan mesin na bawa dana wira bawa ida. Pegawai cinta tadi cinta miro ye. Bapa gaman mak
kong jiu pida pila do me suye. Anda lehe kong ke ma po o ne mi do toa la ne be me le be be do ma malo nai. Tamu da me si tamu diare ma toa mi do po o ne me su le be pri de ye lo nai ye la. Na baba dana wiwa dan ba wai da ho chau dong yi re jare ma. Makaung jo bi ma jau lo aku do jo bi ma jau lo bo au bi ro shau ni lebe bre de yi lo nai ba ma la. Ini lo baga wa bo jau ba da ke ba ya shen ko ro nya ji ga aba di kau zwa ma dwe ho ja do mu ke ba bi da di. Tia na me li jo ba de ya. Bago malau ya male, aku togo malau ya bosu yang bago malau ya male, tobo bagi no, daya malau berita ye bazu mabiu, kopiu di kan, cema wojui, pi malau cema wojui, pi lo shaulo tengo lo bamala, daya malau cium ni tanya di kopiu rabe, kopiu he rabe, tobo bode no, si tanya, aha. Yudanya ade ba ahong ba ade lezro kan ahong kan ade aku bisa nerani kan ahong jau aku yu nerani kan ade pema to bisa mele anaga te ceng ceng ma aju bime suragu kan kan i tawo nale biro ma pia si goro bia ye ta tana ma tana a tila a wiba tana a Jura ada orang yang jaga pun, alon do dengan si zatia wajah yang naik nejar, mida susu miodo mia alon do dari di ubah tiga, ubah tiga, ye cuman apa? Ti, lo, si, yang dia, kenapa? Patu mati, patila lo, patia si, ti. Lo si uba daga ye che a jin jo to ma go ni sin ne a mya pi so aw ju sa a dai a thau nai ne pogo mya phit ja pi lo ma lou ja ba ne a mi pi de tia go na yu ma ta ga na le tabo pao nai ya de pye ko go dai ko a twet ko go chit de sait ne atta yi atano na do bya ho tabo go na long twin ga ju sa a thau nai ya de pye mat bo nibban go myan mauk yu lwe nai ja ba si goun do hu ywe Padana ausu agaga yulai jago ya do tadi. Didi domi ayandamo budina iza badido. Dina dabe dukayan duk sana eja damingino. Budina Tanya buho dunai mamien godama biya shendi aiza badino tangarai baye yabye dada soso ma hoja do muge babido aya demo tiwe yaya aja biya paun salo kamye a hoja ado maluya wane ami bide ide yamye dida na dogo mimeya jile jede we nama damo aja nodi Didi dan siza acing dia naayu nejare jiwa dia na berita bangdro gaunu darwe tija wazi maja wazi bahu tu darwe ya ja wazi iya nebi kau tuan madwe ho jado muge babebi dome himi dia cege seikau wenyue dia nanya mia tunga bangdro galebe Didi dan dia dogo yoyo didi ne lili zaza na yuni jaba lumi dina todo ho jada ma dana todo na jada ma dawa na bomya gudo duya tapi lu ayaya na abya abya ya ma majwe kabe odo alozo odo sana dango bida gawa do ne ya ma nanga do ya ma nanga da jiwa do Tabada
Paya mani jama chang da jem si jagoni Bawandu bawandu maucha madwe Pshinayin jabazi gong da di